အားလုံးပဲမင်္ဂလာပါရှင် Revolt to Donate YouTube channel လေးမှာ intro video လေးမထည့်ရသေးရယ် Facebook ကနေသိရမှာမဟုတ်ဘဲနဲ့ YouTube မှာပဲ share တွေ့ပြီး subscribe လုပ်ထားတဲ့သူတွေအတွက် channel လေးနဲ့မိတ်ဆက်ပေးကြပါ Revolt to Donate ကို Facebook မှာ like မလုပ်ရသေးဘူးဆိုရင်လည်း like and follow လုပ်ထားပေးဖို့တောင်းဆိုပါရစေရှင် Facebook page မှာလည်း giveaway လေးရှိလို့ပါဝင်ကန်ဆန်းလို့ရပါတယ် ပေ့ချ်မှာလဲရီဗော့ရီဂျူဒိုနေဖြစ်ပေါ်လာပုံကိုရှင်းထားပေးမယ်ဒီဗီဒီယိုကနေထပ်ပြီးတော့ရှင်းပြပေးချင်ပါတယ်အမကတော့ရီဗော့ရီဂျူဒိုနေရဲ့ဖောက်ဒါဒါနာဖြစ်ပါတယ်အာနာစတင်ကလေးကဒါဒါနာကရန်ကုန်သပိတ်တွေမှာတောက်လျှောက်ပါဝင်လာခဲ့ပြီးတော့လက်နက်ကင်ဒေါ်လာ ရှင်းလို့အရင်ကထောက်ပံ့ခဲ့ပုံသမ्याရဲမှာဆာတီဖိကိတ်ရခဲ့တာတွေကအချို့ကိုဖော်ပြထားပါတယ်။ဒါပေမဲ့အာနာသိမ်းလာတဲ့တနည်းခွဲကျော်လာပြီဖြစ်တဲ့အချိန်မှာစီးပွားရေးစက်တဲ့လာမှုကြောင့်ထောက်ပံ့ငွေရလည်းတိတိတသားနေလာသလိုတိုက်ပွဲတွေကလည်းပိုပြင်းထန်လာတယ်။ လိုအပ်တဲ့နေရာတွေလည်းများလာတာဖြစ်လို့ဒီဂျစ်တယ်စထရိုက်ကိုတက်နိုင်တဲ့ဘက်ကနေအခုပို့ချူးစားခဲ့ပါတယ်။ဒါနာကအစားအုပ်တွေကိုလည်းချစ်တဲ့ ကိုကြီးပြီးမျှဝေပေးဖို့လဲတောင်းဆိုပါရစေ။နောက်ပိုင်းမှာ Local Defense Force တွေကိုအထူးကထားထောက်ပံ့ပေးတဲ့အတွက် Revolt ရီဂျူဒိုနေမှာကြောင်ကြားခါကြရင်လည်းအလဲပိုင်းကLDF တွေမြို့ပြပြောက်ကြယူကြီးတွေနဲ့စစ်ပေးဆောင်တွေကိုတလဲစီထောက်ပံ့ပေးသွားမှာပါခက်ခဲတဲ့ကာလအတွင်းမှာအားလုံးပဲအမလျှော်ပဲနဲ့ပေးဆက်လိုက်ရတဲ့အသက်တွေတည်ရန်ကြားခံထားရပြီးဒေါ်လာရေးအောင်မဲနေကိုမျှော်လင့်နေတဲ့အကျဉ်းထောင်တွေကရဲဘော်တွေရဲ့အိမ်ပြန်ချင်နေကြတယ် အင်ဂျင်အဝေးမှာအသက်ကိုပထမမှထားပဲတိုက်ပွဲဝင်နေကြတဲ့ဖြစ်တဲ့ရဲဘော်တွေကိုထောက်ထားပြီးတော်လိုင်းမြန်အောင်မှုအတွက်မိမိတက်နိုင်တဲ့ဘက်ကနေအစွမ်းကုန်ကြိုးစားကြရအောင်ပါရှင်အရှိတော်ဘုံအောင်ရမည်